చేస్తానే చాలా వ్యా ఓకే ఇన్ని బే బే జా జా ఓ జా మే పాలో జా మే讲讲就是端进来的。我给你介绍一下吧。哎，讲一下，我理解了。Pose, yeah, in pose, more a pose. Oh, nah. In all lighting. One is yeah, and who's it?
อินโดไลเดโอว่าว่าเลยเดี๋ยวจะมีวิวมีว่าอะไรโอเคจะน่ารักนะคุณเจ้าดูจังเลยโอ้โหใหญ่จ้าร้อนไหมใหญ่จ้าร้อนไหมสิจังเลยโพสบอกโพสเลยเปล่าไรจังเลยนะโอ้โหที่นี่อะไรเจ้าแก่บีตาเจ้าอะไรสิป้องจะป้องมาจังเลยบีใหญ่จ้าใหญ่จ้ามาเนาะอังคารก็เลยเช็คดูเรื่องเจ้าเนี่ยสักหน่อยได้ตีโบดูอะไรอะไรบาริเล่เนาะฉะนั้นเราลาเลยมาลาวลาวจีบเลยยันนาวจีบเลยลาวจีบเลยยันนาวจีบเลยจีบเลยทีวีเฮ้ยสิว่าเลยไปเลยลาวจีบเลยขณะกูจีบเลยสิทีวีเอ้ยจังเราอะล่ะปุ๊อะล่ะปุ๊เลยเชยเลยบ่าวจีบ่เลยเยอะกูจีบ่เลยสิเอาดิไอ้เหรอจังเราก็แล้วถ้าบ่าวจีบ่เลยญาติจีบ่มั้ยขานากูจีบ่มั้ยเยอะกูจีบ่มั้ยตกลงบ่ล่ะเดี๋ยวนะโอเคไอ้นี่มามาจังเราอ่ะอะล่ะญัตนาคณะโกอะยามาโอ้จังเราบ่ลงอ่ะมั้ยปิ๊ดๆได้ยามั้ยเอาตรงตะบงโอ้ปิ๊ดๆเลยสุดแล้วโหอ่ะจังเราสิตีอ่ะมั้ยอุ๊ยบ่เนาะกောက်จองเฟรมนี่จังเราอ่ะชิชินะกောက်จองนี่ล่ะชินะบ่กောက်จองนี่ล่ะผู้สุยิงจังเราคณะโกดีอาเต็บเสียมาล่ะอะซ้องเพียตื่นน่ะล่ะอะซ้องเพียมาหอบล่ะฉันเราอ่ะตื่นมาล่ะเนาะฉันเราเนี่ยเฟรมเนาะซ้องนี่รู้ผิดมั้ยอาเต็บสุยฉันเราเนี่ยขนาดกูอ่ะรู้ผิดเลยดาลีโหเราฉันเราบ่รู้หรอกตีชาบ่รู้เลยโอเคดีปองเลยโหจนเราจะล่ะดีมาสิเนาะจนเราดีฤษามาล่ะตู้เนี่ยกောက်จองเฟรมนี่บ่เนี่ยได้อะแต่จ้ะတော့เฟรมเยขณะโกเนาะถ้าเราจนเราอ่ะเนาะตีอ่ะมั้ยฤษามีอะกูจนเราเล็ดดิโหดูแค่ไล่เนาะดูแค่ไล่จ้ะတော့ဒီမှာကျွန်တော်တို့ဒီကောက်ချောင်းဖရိတ်ကိုမကွယ်တော့တချို့ဆိုရင်အဲ့လိုမျိုးထည့်ပြီးပြီဟေးဆိုရင်လက်နှစ်ဖက်လုံးပါလို့ထားလဲဒီသွားနေတဲ့ရတန်ကိုပိတ်တာမျိုးတွေမရှိလားရှိလားရှိပါစေနော်အဲ့မှာရင်ကျွန်တော်တို့ရဲ့ဒီဖရိတ်ကိုကျွန်တော်တို့ကသိရမှာအတဲယူစားရတာမှာကျွန်တော်တို့ကတင်မလွဲလေးပေါ့နော်တစ်ခါကိုဒီလိုထွက်လိုက်ရင်ဘာပဲပြောပြောဒီတယောက်ရဲ့ဟောပေါ့อัลลาห์ปรายเนี่ยปอลามาเนาะตะกาจะเราก็ต่องๆนี้ผ่องๆนี้ดิล่ะบามาคนน่ะเหรอขานากูชูสึกก็ตะผ่องแหนยขึ้นนี่ล่ะမျိုးถ้าสิรู้ว่าใจมาบ่ฮู้นะแล้วพวกเราใหญ่ๆใหญ่ใจมาเราดีตีอ่ะมาก็คนน่ะเหรอว่าดีกောက်จ้องปรายนี่ช่วยอ๋อบลูลงอ่ะมั้ยบลูถ่ายอ่ะมั้ยสรเอาตีโหลโลอัดเลยเนาะသမားကျွန်တော်တို့ကလုပ်တဲ့ဥစ္စာတိုင်းမှာကျွန်တော်တို့ဒီဘယ်လောက်ဒီအောင်လုပ်နိုင်လဲဘယ်လိုပုံစံလုပ်သွားမှာလဲ
อ่าไอ้มาကျွန်တော်တို့အခုဒီရသေးကျွန်တော်တို့ပေါင်းနိုင်ကိုရှင်းရှင်းလင်းလင်းပြန်ပြောလို့ရတယ်အများနော်အဲ့တော့အဲ့လိုမျိုးရှင်းရှင်းလင်းလင်းပြန်ပြောလို့ရတဲ့အရာဟုတ်ပြီကျွန်တော်တို့အခုသိရင်ဒီပုံမှာဆိုရင်တင်ပြီးဘက်ဘက်ကိုထိုင်ထားလဲနှလုံးထိုင်ထားလားတစ်လုံးနဲ့ထိုင်ထားလားတစ်လုံးနဲ့စီရင်တစ်လုံးနဲ့ပဲထိုင်ထားရင်ဒီလုံးကဘာဖြစ်နေလဲဒါကျွန်တော်တို့ခုနကပြောလို့ပေါ့အကောင်မဲ့ဝှက်ထားထားနောက်ထမိန်မဲ့ဝှက်ထားထားနော်ဒါမျိုးပုံစံမျိုးဖြစ်အောင်လုပ်ထားရင်ကျွန်တော်တို့ဒီ frame ကောက်သားကိုမြင်ရပါလိမ့်မယ်နော်ဒါမှမဟုတ်ကျွန်တော်တို့နေရာလေးကိုကတင်ကလုံးလေးကိုပဲတိုင်ခိုင်းထားတယ်နောက်ဒါလေးကတော့ကိုယ့်ကိုသိအောင်လုပ်ကြည့်ပါအဲ့ထမမှာတင်ကိုตัวจรขานาโกจีเนี่ยปกโกขึ้นได้เลยอ่ะเนาะตกไข่เนี่ยอัสสาสรจรเราใต้ภิแล้วตัวมันหลั่นคันเนาะนมมือเองเราดาตินเลยก็ลงได้อย่างนี้ถัดภิแล้วหลั่นไล่โหยาตินหลั่นไล่ได้ทีนี้บาปิดล่ะมั้ยปอภิแล้วจีล่ะมั้ยตัวเราก็ตั้วหลั่นคันเนาะดีขานาโกอโชสิกก็ตั้วหลั่นคันเองเนาะอศีพีมาไม่ห่มအဲ့ဒါမှကျွန်တော်တို့ကဒီဥစ္စာကြီးထဲမှာဘယ်ကောင်ကပါလဲဘလို့ဖြစ်ချင်တာလဲဆိုတာဘာလို့ပို့လို့သိချဖို့လိုအပ်တယ်ဒါလည်းတော့တင်ကောက်ကြောင်ပရိန်လေးကိုထောက်လောက်ထားမယ်ဟာဒီကောက်ကြောင်ပရိန်လေးတွေထရက်ပီးရေးဆိုတာပြန်လဲသူရဲ့ဟုတ်ပြီကျွန်တော်တို့ကဒီလိုထွက်လိုက်ပြီဆိုတာလည်းပဲလက်နော်လက်တွေကိုထားတဲ့အချိန်မှာလဲကျွန်တော်တို့ဒီဘယ်တော့မှလက်နှချောင်းကိုပူးမထားပါနဲ့နော်တကူကအောက်ကိုသွားတကူကပေါ်သွားကြည့်ပါနောက်ဒါခုနကပြောတဲ့လက်တွေရဲ့အနေထားကိုလည်းကျွန်တော်တို့ပြီးဖို့လိုပါတယ်နော်ကျွန်တော်တို့ကခုနကပြောလို့ပေါ့တစ်လက်ဒီဘယ်ကိုသွားနေလဲတစ်လက်ဒီဘယ်ကိုထားမလဲနောက်တစ်ခါကျအဲ့လက်เปิดหามันไม่ดีเลยปฏิญาณนี่สิแล้วเราก็คราวแล้วบอกละติณครูนี้ปูนี่ลูกไม่อยากรู้ตัวละตริทาจีบาแล้วต่อคาจะละเนี่ยปูนี่ล่ะแล้วณครูนี้ปูทาล่ะမျိုးอ่ะล่ะณครูอ่ะหนีเลยล่ะမျိုးดาမျိုးตัวเองเนาะเราอึนดีมาไม่ห่อบูအဲ့ဒီမှာကျွန်တော်တို့ဒီနောက်တစ်ခုမဟုတ်ပါကျွန်တော်တို့ကနော်သူ့ရဲ့မျက်နှာဒီနောက်ဥပမာပေါ့ကိုကဘယ်လိုလုပ်လိုက်ပြီးရင်ကိုချီလိုက်မယ်အဲ့ဒါဆိုရင်မျက်နှာကြီးဘယ်လိုပုံစံလေးသွားရင်လှမလဲဟလာဒီမျက်နှာဆိုရင်ကျွန်တော်တို့ဒီနောက်ကိုပဲချိုးရမှာရှေ့ကိုချိုးလိုက်တယ်မျက်နှာလှမှာမဟုတ်တော့သူ့ရတန်လေးပေါ့ဒီလိုလေးသွားပြီးရင်ဒီလိုလေးပြန်ကော့ပြီးရအောင်နော်ဒါကျွန်တော်တို့ကဒီမုတ်တွေကိုတဲတဲ့အချိန်တိုင်းမှာနော်ဖရေရဲ့ဒီကောက်ကြောဥမာပေါ်ဒီဟာကြီးကဒီလိုကြီးတောင့်ထားပြီးရဲ့ဆိုရင်ဒီဓာလေးကမလုပ်ပြရမှာဥမာပေါ်ကျွန်တော်တို့ဒီမှာတစ်ခုရှိမယ်ဒီမှာလည်းဒီလိုကြီးရှိနေမယ်ဆိုရင်နှစ်ခုလုံးကမဖြစ်နေလားတောင့်နေဟုတ်ပါမလားတစ်ခုကဒီလိုလေးစောင်းပေးလိုက်ရင်မဖြစ်သွားလဲတဲ့ရလားကျွန်တော်အခုကျွန်တော်ရဲ့ဥစ္စာမပြမယ်နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကအခုဒီကောင်ဆိုရင်အတဲ့ကြီးနော်ဒီမျက်နှာလေးကိုပါလို့ပြလိုက်တာလေချိုးပေးလိုက်တာပေါင်းပေးလိုက်တာနော်အဲ့လိုပဲကျွန်တော်တို့ကဘာကဘလို့သွားနေရင်ဘယ်ကောင်ကတပတ်ကိုဓာတ်ရုပ်ဆိုရင်ကျွန်တော်မှောက်လို့လှမှာလာဦးစီငိုက်ပေးလိုက်တော့ဘာဖြစ်သွားလဲစမ်းနေလို့အဆင်ပြေသွားတယ်အဲ့ဒါခုနလေးပြောလို့ပေါ့ကျွန်တော်တို့ပြရမှာကပို့ဆိုတာဘာကိုခေါ်တာလဲဆိုရင်ကျွန်တော်အထားပို့ပဲနော်ကျွန်တော်တို့ရဲ့ဒီခန္ဓာကိုယ်ဖရိမ်ဒီအတက်ထားလိမ့်လားအဲ့ဒါဆိုရင်ခေါင်းကိုချိုးပေးမလားအော်ခေါင်းလေးဟိုဆိုခန္ဓာကိုယ်ကြီးကစောင်းထားပြီလားခေါင်းကိုအချိန်ကြရင်တော့ကျွန်တော်တို့မလုပ်ရအောင်ပြန်တက်သေးရင်တဲ့ပေးရအောင်ဒါကျွန်တော်တို့ရဲ့ရတန်ဒီပေါ့ပွားနေတဲ့ပိုးလေးပေါ်မှာပဲကျွန်တော်တို့ကသိအောင်လုပ်ဖို့လိုအပ်တယ်နော်ကျွန်တော်တို့ရဲ့ဒီဥစ္စာမှာဆိုရင်ခုခုဒီပုံလေးပေါ့
နေရတာမသိနေရပါဘူးဒီပုံလေးစာရင်ဟုတ်ပါဘူးစာရင်ဒီဘောပါလေးဟမ်ဘာဖြစ်နေလဲတောက်နေလားနော်ခန္ဓာကိုယ်နဲ့မျက်နှာပြီဘာဖြစ်နေလဲအကြမ်းနဲ့ဖြစ်နေတယ်ဒီပုံလေးလားရပါစီလားမရှိဘူးစီဟုတ်ပြီเนาะကျွန်တော်တို့ပြောချင်တာကကျွန်တော်တို့ဒီခုနကလည်းပြောလို့ပါ post တို့အာဒီတချို့ကပြောကြတယ်ဆိုတာမဟုတ်ဘူးဗျဒီခန္ဓာကိုယ်ကြီးတောင်းနေကျွန်တော်ကဘလို့ဟာဒီမျက်နှာလေးကိုဘလို့ try ပဲမလားဟာဒီဘက်မှာကျွန်တော်တို့ညာရိုက်ပြထားတဲ့ဥစ္စာတွေမှာဒီဒီပေါင်းဆိုရင်တောင်းๆကြီးဟာဒီမှာကျွန်တော်တို့ကြာရက်ကလည်းတောင်းနေလူပါပဲတောင်းတယ်ဒီမျက်နှာလေးကမော်လိုက်တဲ့ဥစ္စာရဲ့ပုံမှန်တရားရလေလေရသွားလဲခန္ဓာကတူလားတူပါဦးစီဒါပါလဲဆိုကျွန်တော်တယောက်တည်းရိုက်ထားလာပဲအဲ့တော့ကျွန်တော်တို့ပြရမယ်ကျွန်တော်တို့ရဲ့ဒီဥစ္စာဒီဒါမျိုးဖြစ်နေရင်ငါဘယ်လိုပုံစံပြင်မလဲဟလာအဲ့ထဲမှာကျွန်တော်တို့ကနေနောင်ပျော့ပြောင်းမှုနောက်ခဏပြောလို့ပေါ့မျက်နှာလေးရဲ့ပြုံးကြော်မှုဒါလေးတွေကိုကျွန်တော်တို့ဘာလို့ဖို့လို့လဲသိဖို့လိုတယ်ဟုတ်ကျွန်တော်တို့ရဲ့ဒီဥစ္စာတွေထဲမှာဆိုရင်ကျွန်တော်တို့ကရိုက်ရတာပဲရိုက်ထားပြီးတော့ကျွန်တော်ပြင်ပြန်ကြည့်ရတယ်နော်ဘာတွေကအလိုဖြစ်နေလဲနော်ဘာကတော့ဘယ်လိုပုံစံဖြစ်သွားလဲဒါလေးကိုသိထားရင်ကျွန်တော်တို့ကအခုဒီမှာဖြစ်နေတဲ့ရတန်လေးတွေကိုဘာလို့လို့ရလဲပြန်ပြင်လို့ရနော်ပြလိုက်ပြလို့ပေါ့ဟာပို့ဆိုတာဘာကိုခေါ်လာလဲလို့ပြောရင်တော့ခန္ဓာကိုယ်ဘယ်လိုထားလဲမျက်နှာဘယ်လိုထားရမလဲလက်တွေဘယ်လိုထားလဲအဲ့ပေါ်ကနေမှကျွန်တော်တို့ရဲ့ဒီ frame ကောက်ကြောကိုဘယ်လိုပေါ်အောင်လှုပ်သွားမလဲအဲ့ဒါပို့ရှင်လို့လည်းပြောတယ်နော်ခါကြရင်လူတွေရဲ့ဒီရုပ်စာတွေမှာကဘာတွေပြောကြလဲဆိုတော့နော်အာကျွန်တော်တို့က post တွေလိုချင်တာနော်ပေါ်ဆိုတာကျွန်တော်တို့ကခရိုင်ရောလို့ကသူရက်လိုက်တဲ့အပေါ်မှာကျွန်တော်တို့ကဘယ်လောက်ထိအောင်လုံနိုင်လဲဘယ်လောက်ထိအောင်ပေါ်ရမယ်เนาะဒါလေးတွေကိုကျွန်တော်တို့ကပြီးဖို့လုပ်တယ်ဥပမာပေါ်ကျွန်တော်တို့ရဲ့ဒီအာမဆိုရင်ဒီမှာသူ့ရဲ့ frame အလားဒီလိုသွားထားရင်ကျွန်တော်တို့ဒီဘက်ကိုပြန်ပြီးတော့မှခေါင်းလေးကိုချိုးပေးလိုက်တာမျိုးခေါင်းမချိုးဘူးဆိုရင်ဒါကြီးကတက်တက်ကြီးဖြစ်သွားမယ်နော်အဲ့တော့ကျွန်တော်တို့ကဒီ post ရဲ့ return လေးတွေကိုဘာလို့ခို့လို့လဲသိထားဖို့လို့ရတယ်နော်ဟာလာဒီခန္ဓာကိုယ်ဒီဘယ်လိုပုံစံရှိနေလဲအဲ့ဒီပုံမှာဒီမျက်နှာရဲ့ဒီကဘယ်လိုပုံစံသွားမလဲဟိုကြီးလို့လဲရတယ်ပြုံးလို့ရတယ်ရတယ်အဲ့လူတိုင်းသိတယ်ကျွန်တော်တို့ကဒီခန္ဓာကိုယ်နဲ့ဒီမျက်နှာနဲ့ light သမဲ့ post ဖြစ်သွားဖို့ရအတွက်ဆိုရင်တော့ခရိုင်တော့လို့ပေါ့ကျွန်တော်ကလာဒီအရာဝတ္ထုတစ်ခုဟာတောင်းနေရတောင်းနေပြီလေနောက်တစ်ခုကဘယ်လိုချိုးလို့ရလဲဆိုတာဘာလို့မဟုတ်လို့လဲသိထားဖို့လိုတယ်တော့နောက်ကျွန်တော်တို့ခုဒီမှာပေါ့နော်ဟောပေါ့ခြေောက်တွေကျွန်တော်တို့ထားတဲ့အတူကြီးနောက်ခုမှာပေါ့ကျွန်တော်ရဲ့ပုံမှာအခုဆိုရင်ဒီခြေောက်ကိုကျွန်တော်ဒီဘက်ကိုခွဲထားတယ်ဒီခြေောက်ကိုဒီဘက်ကိုခွဲထားတယ်အဲ့ဒီခြေောက်ကအခုကျွန်တော်ပြထားတဲ့ခြေောက်ကြီးတွေ့ရတယ်နော်ဒီဘက်ကခြေောက်နော်အဲ့ဒီခြေောက်ကနောက်ကိုဆုပ်လိုက်မယ်ဆိုရင်ဒီပုံဟာဘာဖြစ်သွားမလဲတွေ့ရတယ်ဥပ္ပါဘယ်လိုနေသွားမလဲဒါဒီလိုခြေောက်ကိုကျွန်တော်တို့ဥစားမိဘနဲ့နောက်ကိုပြန်ဆုပ်လိုက်မယ်ဆိုရင်ဒီနားကြီးကဘာဖြစ်သွားမလဲဟာပါဟာပါမှာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ကပုံလေးကိုဒီတောက်တဲ့အချိန်တိုင်းမှာလိုတိုးပိုလျှော့နော်ဟာလိုလည်းမရဘူးပိုလိုလည်းမရဘူးဟာပါရင်ကောင်းမလားအဲ့ကျွန်တော်တို့ခုဒီမှာပုံတစ်ပုံကျွန်တော်တို့ရိုက်ပြီးဟေ့ဆိုတာလေဒီအပွက်ထဲမှာရှိတဲ့အရာတွေနော်ဒီ frame တွင်းမှာရှိတဲ့ဟာဟာပိုလိုလည်းမရဘူးလိုလိုလည်းမရဘူးဟာလိုလည်းမရဘူးလာအဲ့တော့တတိထားဖို့တော့လိုတယ်အိမ်တိုင်းစောက်မယ်စပိုင်းဆွဲမယ်ဟုတ်ပြီနော်
ကဲအဲ့ဒါဆိုရင်ကျွန်တော်တို့ဟောပေါ့ရေခွေးရဲ့ area မပြီးဘဲနဲ့အိမ်ဆောက်လို့ရလား area ပေါ့ရလားရပါဘူးဟုတ်တယ်နော်အဲ့ဒီလိုပဲကျွန်တော်တို့ရဲ့ဒီမှာလဲ frame ကိုတီးဆောက်ရပါလိမ့်နော်အဲ့ဒီ frame ဒီအဲ့ဒီ frame ရဲ့မှာကျွန်တော်တို့ကဒီအရာဝတ္ထုကိုထည့်မှာကျွန်တော်ကလူဝဲထည့်တဲ့၊ရှုခင်းမဲထည့်တဲ့၊ခမလို့ပစ္စည်းတွေကိုရိုက်တာဝဲထည့်တဲ့၊ကြိုက်တာထည့်လို့ရတယ်။အဲ့ဒီ frame ကိုမတတ်မှတ်ဖဲနဲ့ကျွန်တော်တို့လူတွေကဘယ်ရစလုံနေတာ။တပ်ပုံရိုက်ရ။ပုံရိုက်မယ်ပဲပြောတာ။ဟုတ်ပြီကျွန်တော်ကအဲ့ဒီမှာကျွန်တော်တို့ရဲ့ frame ဒီဘာရှိတယ်ဆိုတာသိဖို့လိုတယ်။ငါဘယ် frame နဲ့ဘယ် frame ကြားကိုတော့ယူမယ်။အရင်ဆုံးတတ်မှတ်ရပါလိမ့်။အခုကဘာဖြစ်ကြတာဓာတ်ပုံရိုက်မယ်ခလုံးနှိပ်ပုံပေါ်လာပဲကွာချောင်ချောင်ကြီးပဲရိုက်ပြမှာပဲတက်တက်ကြီးလဲရိုက်ပြမှာဟုတ်လားမဟုတ်လားဟုတ်ပါဘူးအဲ့တော့ဆိုရင်ကျွန်တော်တို့ကဒီပေါ်မှာကျွန်တော်တို့စီပြရမှာကိုဒီ frame ရင်ချတတ်ရပါလိမ့်နော် frame ချတယ်ဆိုတာဘာပြောတာလဲနော်ဒီပုံတစ်ပုံမှာငါဒီဘယ်ပိုင်းနဲ့ဘယ်ပိုင်းကအမှားလဲလာတဲ့အပိုင်းကြီးငါဘာလို့မလဲထဲမလားမထဲဘူးလားအဲ့ဒါ frame ပဲနော်ထဲခြင်းလဲမထဲခြင်းဘူးထဲရင်ဘာဖြစ်မလဲမထဲရင်ဘာဖြစ်မလဲဘုရားသဘောပဲလေကိုယ့်ရဲ့သဘောပဲနော်ကိုယ်သဘောနဲ့ကိုယ်အလုပ်ပိုင်းဝင်ရှိတယ်နော်အဲ့တော့ကျွန်တော်တို့ကအခုအဲ့လားလောက်တတဲ့ဥစ္စာတိုင်းမှာကျွန်တော်က frame ကိုအရင်ပြဖို့လိုပါတယ်အဲ့ဒီ frame ထဲမှာမှကျွန်တော်ရဲ့ subject ဘယ်လိုထားမယ်ဆိုတာကျွန်တော်တို့ဆက်ပြီးတော့ကြည့်သွားဖို့လိုတယ်เนาะအခုကဘာဖြစ်နေလဲဆိုတော့ဓာတ်ပုံရိုက်မယ်ဘာလို့မှမသိဘယ်ရစမှမသိမသိဟုတ်ပြီเนาะကျွန်တော်ကဘယ်ရစမှလဲဆိုရင်ကျွန်တော်တို့ဒီဘယ်ပိုင်းနဲ့ဘယ်ပိုင်းလာလဲအဲ့ဒီပိုင်းထဲမှာမှငါရဲ့ subject ကိုအလိုထည့်မလဲ။ဟော subject ဆိုတာလူလဲဖြစ်နိုင်ပါပဲ။လေဖြစ်နိုင်တာပဲ။နော်ခဏရပြောရလားဒီဘုန်းကြီးယဟန်ကြိုက်တာထက်။ဒါကျွန်တော်တို့က frame တော့အရင်ဆုံးပြီးဖို့လိုတယ်ဒါအောက်တော့မှာ။အေတော့မှာဆိုရင်လည်းအဲ့လိုပဲ containment frame ထဲမှာဒီပစ္စည်းတွေဟာပါနေဖို့လိုအပ်တယ်။ခါကြထည့်တော့ထည့်လိုက်တယ်။အဲ့ဒီပစ္စည်းကပါမလား။ဒါမျိုးတွေလည်းရှိနေတာပဲ။ဒါပေမဲ့ကျွန်တော်တို့ကဒီပစ္စည်းတွေပေါ်မှာဟာဘယ်လောက်ထိအောင်သောတာလုပ်မလဲကိုထည့်လိုက်တဲ့အရာတွေဟာကိုယ့်ရဲ့ပုံတွေပေါ်မှာမပြောလို့လဲပြီးဖို့လိုတယ်ကျွန်တော်တို့တစ်ခါကြာရိုက်တော့ရိုက်လိုက်တာပဲနော်ရိုက်လိုက်တဲ့အပေါ်မှာကျွန်တော်တို့ရဲ့ယူလိုက်တဲ့အရာတွေနဲ့ကျွန်တော်တို့ယူတဲ့ frame တွေကိုကျွန်တော်တို့ဘာလို့ပို့လို့ပြီးဖို့လိုတယ်ပြီးဖို့လိုအော်ကျွန်တော်တို့ယူလိုက်တဲ့အရာတွေကလည်းနောက်ကျက်ကခုနကပြောလို့ပေါ့ခါကကျရင်ကျွန်တော်ရှုပ်ရှက်ခတ်နေတာမျိုးတွေရှိတယ်။ဟိုနေ့ကကျွန်တော်ပုံနေနဲ့ပြခဲ့ပြီးဟုတ်လားအနောက်ကနေပြီးတော့မှစီပိုင်းလေးပါနေတဲ့ပုံနဲ့စီပိုင်းလေးဖယ်လိုက်တဲ့ပုံ။နောက်အဲ့မှရင်ကျွန်တော်တို့ပုံရတာချင်းမတူတော့နော်ဒါကကျွန်တော်တို့ဒီပြရမှာဟုတ်လားကျွန်တော်တို့ရဲ့ဒီဥစ္စာတွေထဲမှာဟာလွတ်သွားတဲ့ပုံနဲ့မလွတ်တဲ့ပုံနော်ဟောပေါ့ခံစားချက်ချင်းဒီမှာဆိုရင်ဟလာဒီစက်ဝိုင်းဒီဥစ္စာနဲ့ဒါနဲ့နော်ဒီမှာညှိနေတဲ့ပုံဟလာလွတ်သွားတဲ့ပုံဘယ်ဟာပုံကြိုက်လဲဒါကကျွန်တော်တို့ဒီညင်နေရတာပဲတိတိကိုပုံတွေကိုရိုက်ပြီးတိုင်းရိုက်ပြီးတိုင်းမှာဘာလို့လို့လဲသိအောင်လုပ်ဖို့လိုတယ်မြင်အောင်ကြည့်ဖို့လိုတယ်เนาะကျွန်တော်တို့ခဏလေးပဲလို့ပေါ့ထည့်လိုက်တာပဲဒါဆိုရင်ကျွန်တော်တို့အင်ဒိုထဲမှာကိုကြိုက်တာကိုထည့်တာပဲကိုမှရှိတဲ့ပစ္စည်းတွေကုန်ချပြီးတော့ကောက်ထည့်တာပဲဒါမှမဟုတ်ကျွန်တော်တို့ကပတ်ရရရှိဖို့လိုတယ်နောက်ထည့်လိုက်တဲ့အရာတွေဟာเนาะကိုကိုပံ့ပိုးပေးဖို့လိုတယ်အဲ့ထဲမှာမဟာငါမားသွားပြီ။ဘာကြောင့်မားလာလဲ။ဒီပုံနဲ့ဒီပုံဆိုရင်ငါကြည့်ရတာဘယ်ပုံကဟိုအစင်ပြေလဲ။ဟုတ်ပြီနော်။အဲ့ဒီပုံအနေမှာကျွန်တော်တို့ကဆက်ပြီးတော့ပွားပါလိမ့်။နောက်ခဏပြောလို့ဘာ post
အခုဆိုရင်လည်းကျွန်တော်တို့မှာကြည့်ကောက်ကြောင်ဒီမှာဥစ္စာလောက်ထားတယ်ဒီမှာသွားတယ်သူဥစ္စာလေးတူကိုချိုးသွားတယ်ဒီမှာ तू ကဖြောင်းထားပြီမယ်လေဒါလေးချိုးထားတဲ့အတွက်ကြောင့်ရတန်လေးကဘာဖြစ်သွားလဲညီတော့ပျော်ပြောင်းမသွားဘူးလားဟာလားအဲ့ဒီချိန်မှာကျွန်တော်တို့ဒီမှာသာပုံနေရှိရအလားဒါလေးဆိုလဲသာကြည့်လေဟာလားဒီမှာအချိုးပုံနေမှာဆိုရင်ကျွန်တော်မာနေတာလေးတွေသွားတွေးရနော်ညာတော့အချင်းတော့ကျွန်တော်တို့ကတော့ခဏရတော့ပေါ့တနိုင်ကလားဟာလားလက်ပြီးပြမထားလိုက်ဒီမှာဆိုတခါဆိုအချိုးဆိုဘာလို့မလဲလက်နှစ်ဖက်အညီဘာလို့ကြလဲထားမှာပဲကျွန်တော်မထားဘူးအပြစ်လို့လဲဟောဒီလိုသွားခြင်းအချင်းကျွန်တော်တို့ဒီပို့ပြီးတော့ဆိုတော့ဒီလဲဆိုရင်မှဒီလောက်လောက်မှာပို့ရှိရင်တော့ပို့ပြီးတော့ကောင်းမယ်နော်ဒီလက်ကနည်းနည်းလေးပုံမြင့်ပေးလိုက်ရင်အဲ့ကြရင်ကျွန်တော်ဒိုင်ကော်နာပေါ့တောင်းပြောက်တကြမ်းနဲ့ဘာလို့ဆိုရလဲသင်သွားတယ်ဟုတ်ပြီနော်ကျွန်တော်ကဒီမှာဒီလက်ကိုဒီပါလာထားလိုက်မယ်ဆိုညီသွားပြီဟေးဆိုရင်ဘုမမပေါ့အဖေရမေရံဖြစ်နေသူတို့နှစ်ယောက်ကဟာလားအိမ်မှာတော့ဒါတကယ်ตุนีเนี่ยอย่างนักอ่ะแล้วตาตะมี้บ่รู้นี่แหละมาขึ้นนี่มาแล้วสิเนาะคนเราเนี่ยเราจัดนี่นี่อ่ะแท้ๆจัดไอ้โหลเว้ยตะคาๆจัดเราเล่นนักจ๋าแล้วมาญัตนาล่ะยောက်ดิย้ายๆหาได้ปုံนี่โจปုံนี่มาชื่อดิเนาะเราคนเราเว้ยบ่ตะคาๆจัดเราเนี่ยดีฤษาเนี่ยมาเว้ยมาได้ฤษานี่ชื่อအခုဒီမှာဆိုရင်လက်ကညီကလောက်ညီပါဖြစ်နေတယ်အမှန်ဆိုဒီလက်ကအောက်ကနေနဲ့ရှော့လိုက်မယ်ဆိုရင်ဒီပုံလေးကပုံပြီးတော့ဒီကပုံပြေဆုံးတယ်ဟာလားဒီလက်ကလေးကအောက်ကနေနဲ့ရှော့လိုက်မယ်ဆိုရင်နော်ဒါကတော့ကျွန်တော်တို့ကညီနေရတဲ့အရာပေါ်အားနေမှာကျွန်တော်တို့ဒီပြုတ်ပြန်မှာနော်ဒီတိုင်းဆိုလဲဟာလားလူတိုင်းကြည့်ပြီးပါဖြစ်ဟာပုံကောင်းတာပဲဒါပေမဲ့ပုံကောင်းခြင်းနဲ့ဆိုရင်ကျွန်တော်ကဒီလက်နှစ်ခုညီလေဥစ္စာနည်းနည်းလေးရှော့ချကြည့်လားဟုတ်ကြည့်ကြည့်အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ပုံကခလိုက်တော့လို့ပြောရပါပို့ပြီးတော့ကောင်းသွားပါလိမ့ကျွန်တော်ရပြပါပုံနေမှာစီကျွန်တော်ပြောပြပါပါခင်ဗျာခင်ဗျာအော်ရိုးလိုက်တင်နေနည်းနည်းတော့ပြောပြပေးဦးအော်ရိုးနဲ့အော်ရိုးလိုက်တင်နေလိုက်တင်နေပတ်သက်ပြီးတော့လေဟုတ်ကဲ့ဟုတ်ကဲ့မခုကခဏလေးဒီမှာ7 minute ဟုတ်ဟုတ်ကြာလေကြာဒီပြအချိန်ပြန်ပြတ်အောင်မလို့အားကြောင့်ဒီကောင်လေးကိုပြန်အောင်ပြန်လာဟုတ်ကဲ့ဟုတ်ကဲ့ဆရာမင်္ဂလာပါဆရာ။ဟုတ်ပါ။လမ်းပြီးတော့ဟောဖြစ်နေ။7 minutes 7 minutes ဆိုရင်သူပြိတ်တော့မယ်ဆိုတာလမ်းပြောနေ။ဆရာကျွန်တော်မအားလို့ခုမှဝင်လာတော့။ဟုတ်တယ်။ဟုတ်လေ။ဟုတ်ကဲ့။ဟုတ်ကဲ့ဆရာမင်္ဂလာပါဆရာ။အမင်္ဂလာပါ။ဟုတ်ကဲ့ဗျာ။အခုကျွန်တော်တို့ဒီမှာတွေ့ရတဲ့ပုံလေးတွေပေါ့။ဟောတွေ့ရ frame ဒီလေသွားမယ်ဟလာဘလောက်ခဲကျွန်တော်တို့ကဟလာเนาะဟိုဘော့ပျော်ပြောအောင်ဒီစောက်တဲ့ရမယ်မာအောင်မလုတ်တင်เนาะမာသွားပြီဟေးဆိုတာခင်ဗျားတို့သိတဲ့အတိုင်းပဲမာပြီဟေးဆိုတာရိုင်းနဲ့ပုံတော်ကတောက်တောက်ကြီးဖြစ်သွားမယ်ဟုတ်ကဲ့
ကျွန်တော်ခဏပြောလို့ပါရဲ့လက်နော်ခုမှာကျွန်တော်တို့အများအားဖြင့်ဥစ္စာပြောတယ်ကျိုးဆိုပါဖြစ်တယ်အညီကျူကြတယ်ဟုတ်ပြီနော်အလားဒီလေးရှင်းလိုက်ရင်ရောဘာဖြစ်မလဲဒါတော့ကိုရဲ့ပုံမှန်တရံအရာကိုယ့်အကူညှိကြည့်ပါနော်ဒါရင်းကကျွန်တော်တို့ခုနလည်းပြောလို့ပေါ့ကျိုးဆိုရင်လည်းတပုံးပြာရင်ရိုက်တာပဲပြာကြီးတွေပဲအဲ့ကြပညာကိုပြပြောလို့ဖြစ်နေပါလိမ့်မယ်ကျွန်တော်ကကိုယ့်အကူတီးလို့ကားပြရင်ဒီလက်နဲ့ဟလာမျက်လုံးနဲ့တံတန်းနဲ့နှစ်ဖက်လုံးကိုလာခဲ့တာနဲ့အခုလိုမျိုးရှော့ချထားတဲ့ဥစ္စာနဲ့အရာပုံကြိုက်လေ။နော်ကျွန်တော်ကရှော့ချရတယ်။ဟုတ်အဲ့လိုပဲကျွန်တော်ကသိရမှာကဘယ်တော့မှဆိုရင်ဘယ်အရာမှညီအောင်မထားပါနဲ့။ညီရဆိုပြိုင်နေမှာပဲပြိုင်နေရင်မာနေမှာပဲ။ဒါလောကမှာလည်းရှိတယ်လူလူချင်းဟာပြိုင်နေတယ်။ပြိုင်နေကြရင်ဘာဖြစ်လာတာမာလာတာပဲ။နော်တပတ်ကလျှော့သွားတယ်တပတ်ကအားနေသွားပြီဟဲ့ဆိုအဲ့ဒီလူကိုဘာဖြစ်ကြလဲစမားကြလားစမားကြလားပဲအဲ့လိုပဲကျွန်တော်တို့ကဒီမှလဲဒီတိုင်းပဲဘယ်တော့မှကျွန်တော်တို့ဒီသူနဲ့လဲပဲဟာလက်ပဲကွာခြေတော့ပဲကွာဆိုပြီးတော့ကျွန်တော်လို့လို့မရအောင်သူတို့နှစ်ခုကဘယ်တော့မှအားမပြိုင်ဘူးပါလိမ့်မယ်နော်ဒါဆိုရင်တော့ကျွန်တော်တို့ရဲ့